Adolf Hitler ha kapata mai ma namay su ne acho cha song pogu ri de ga ti yaw phit par tin tu ha Austria naingan ma mwe phwa kae de Austria ne phwa cha man lu myo ti yaw phit pi naingan yin tama ti yaw le phit par de tu ye lou yet de ha kapaw paw ma tay yaw mu ri ti ti ta ta shi kae par de da le a pyu tabaw saung ne kaisa ri daw ma hoh par bu အထူးသဖြင့် Germany ရဲ့နာဇီအာဏာရှင်တအုပ်ဖြစ်တဲ့သူ့ရဲ့အခမ်းကဏ္ဍအပြင်ဒုတိယကမ္ဘာစစ်နဲ့ဆွေးရလာတဲ့မီးတောင်တိုက်တင်းခံရမှုဖြစ်စဉ်တွေမှာသူဟာအဓိကအခမ်းကဏ္ဍမှာပါဝင်ခဲ့တာကြောင့်ကမ္ဘာကသူ့ကိုမှတ်မိနေကြတာပါအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ရက်ဆက်ကြမ်းကြုတ်တဲ့အဒေါ်ဟစ်တလာရဲ့စိတ်ဝင်စားဖို့ကောင်းတဲ့ဘဝအချက်တွေပဲဖြစ်ပါတယ်ကျွန်တော်ကတော့အောင်းယွမ
တွေမဟုတ်ပါဘူးဟစ်တလာဟာသူ့မိခင်နဲ့သာယဉ်ကျေးတဲ့ဆက်ဆံရေးရှိတာပါသူ့ဘခင်အသက်50နှစ်အရောက်တွင်အဲဒေါ့ဟစ်တလာကိုမွေးဖွားခဲ့တာပါသူ့ဘခင်ဟာကလေးတွေကိုပြုစုဆောင်ရှောက်ဖို့ကိုစိတ်ဝင်စားပဲသူ့ဇနီးဖြစ်သူတန်တာလဲချထားတာပါဒါအပြင်သူဟာသူ့ဇနီးနဲ့ကလေးတွေကိုလည်းမကြခဏရန်နေတတ်ပါသေးတယ်ဟစ်တလာဟာဘခင်ဖြစ်သူရဲ့ဇယိုက်ကိုမကြိုက်တဲ့အတွက်မကြခဏစကားများကရန်ဖြစ်ကြပါတယ်သူ့ဘခင်ဟာဟစ်တလာကိုနိုင်ငံဝန်ထမ်းအဖြစ်အသက်မွေးဝမ်းကြောင်းပြုစေလိုသော်လည်းဟစ်တလာကအဲ့ဒီအချက်ကိုမကြိုက်ပါဒါကြောင့်ပြက်ပြက်သားသားညင်ခဲ့ပါတယ်ဟစ်တလာအသက်14နှစ်အရွယ်မှာသူ့အဖေကွယ်လွန်ခဲ့ပါတယ်ဟစ်တလာဟာငယ်စဉ်ကတည်းကဂျာမန်အမျိုးသားရေးအယူအဆတွေကိုထုတ်ဖော်ပြသခဲ့တာပါဩစတြေးလျလူမျိုးဖြစ်နေကစားဟစ်တလာဟာငယ်စဉ်ကတည်းကဂျာမန်အမျိုးသားရေးဝါဒီအသေးခေါ်တွေနဲ့ခိုင်မာတဲ့ယဉ်နီးမှုကိုဖြစ်ထွန်းခဲ့ပါတယ်သူဟာဂျာမနီကိုတစ္ဆာဆောင်တည်ပြီးနိုင်ငံရဲ့ထုံးတမ်းတလေအများအပြားကိုလည်းလိုက်နာခဲ့ပါတယ်သူတငယ်ချင်းတွေနဲ့အတူသူဟာဟိုင်းဟူသောနှုတ်ဆက်စကားကိုအသုံးပြုခဲ့ပါတယ်ဒါ့အပြင်ဩစတြေးလျနိုင်ငံတော်တချင်းကိုတီးဆိုရမယ့်အစားဂျာမနီနိုင်ငံတော်တချင်းကိုတီးဆိုခဲ့ပါသေးတယ်ဘုန်းကြီးတစ်ပါးဟာငယ်စဉ်ကတည်းကပင်မြစ်ထဲမှာရင်းနှီးချင်းမှသူ့ကိုကယ်တင်ခဲ့ပါတယ်ဟဲတော်ရီဒလာဟာအသက်၄နှစ်အရွယ်မှာဂျာမနီတောင်ပိုင်းပေါ်ဆူးရှိဝေဖာရင်ထက်ကိုပြုတ်ကျခဲ့ပါတယ်ဤခဲနေတဲ့မြစ်ထဲကိုပြုတ်ကျချိန်မှာသူ့တငယ်ချင်းတွေနဲ့ဆော့ကစားခဲ့တာလို့သိရပါတယ်ဘုန်းတော်ကြီးဂျိုဟန်ကူရီပါကကလေးငယ်ကိုကယ်တင်ရန်ရေခဲသောရေထဲကိုခုန်ဆင်းခဲ့ပါတယ်ဟစ်တလာကိုယ်တိုင်ကဒီအဖြစ်အပျက်ကိုအတိမပြုတ်တော့လဲ1894ခုနှစ်မှာဂျာမန်ဒဇင်းစာတစ်စောင်းအားအဲ့ဒီပုံမှန်မဟုတ်တဲ့ဇလန်းအတွက်တက်တည်ပြခဲ့ပါတယ်သူဟာအနုပညာဖြစ်ကျင်ခဲ့တာပါတဲ့ဟစ်တလာမိခင်ဟာသူ့အနုပညာကိုလိုက်စားရန်အတွက်ငွေကြေးထောက်ပံ့ခဲ့ပြီး1908ခုနှစ်ဒီဇင်ဘာလမှာသူမတည်ဆုံးတဲ့အခါမှာတော့သူ့အတွက်ထောက်ပံ့ပေးမဲ့သူမရှိတော့ပါဘူးနောက်ဆုံးသူဟာပတ်စံကုန်သွားပြီးဗီယက်နာမှာအိုးမဲအိမ်မဲအဖြစ်တဲရီထဲမှာနေထိုင်ခဲ့ရပါတယ်ဝင်ငွေအနည်းငယ်ရရန်သူဟာဂျပန်အလို့သမားအဖြစ်လောက်ကန်ခဲ့ပြီးဗီယက်နာမျိုးရဲ့ရှုခဲအမျိုးမျိုးကိုပကြီကားအဖြစ်ဖန်တီးပြီးရောင်းချခဲ့ပါသေးတယ်ပထမကဘာစစ်အတွင်းဟစ်တလာဟာစစ်မှုထမ်းခဲ့ပါသေးတယ်1973ခုနှစ်မှာအက်ဒေါ့ဟစ်တလာဂျာမနီနိုင်ငံကွန်မြူနစ်သို့ပြောင်းချွတ်ခဲ့ပါတယ်။ဩစတြေးလျဟန်ဂေရီလက်အောက်ကသူတို့ရဲ့စစ်တပ်မှမျိုးနွယ်စုတွေယောနှောနေတာကြောင့်အမှုမထမ်းဆောင်စေဘဲဘီယင်နာမှထွက်ခွာရန်လှုပ်ဆော်ခံခဲ့ရသေးကြောင်းသိရပါတယ်။အဲ့ဒီအချိန်မှာသူဟာဩစတြေးလျနိုင်ငံသားဖြစ်တော်လဲ၎င်းရဲ့တောင်းဆိုချက်အရဘယ်ဂျီယံနဲ့ပြင်သစ်လက်အောက်ရှိဘာဗေရီယန်စစ်တပ်မှအမှုထမ်းဆောင်စေခဲ့ပါတယ်။အော်တိုဘာလ1914ခုနှစ်ယိပရာမျိုးပထမအုပ်ဆုံးတိုက်ပွဲမှာချေလင်တပ်သားအဖြစ်တာဝန်ထမ်းဆောင်ခဲ့ပါတယ်။၎င်းတို့ရဲ့တပ်ရင်းဟာတပ်ဖွဲ့ဝင်3600ဖြင့်တိုက်ပွဲဝင်ခဲ့တော်လဲတပ်ဖွဲ့ပြီးမှစစ်တီ632ဦးသာကျန်ရှိပါတော့တယ်ဂျိပလာတိုက်ပွဲမှာဟစ်တလာဟာလန်တွတ်ချက်အဖြစ်ရာဇူးတုံးမြင့်ခြင်းခံခဲ့ရပါတယ်သို့သော1918ခုနှစ်အော်တိုဘာလမှာဟက်ဒေါ့ဟစ်တလာဟာကစ်တပ်မျက်စိကွယ်သွားကဗြိတိရှ်ကဒဏ်ငွေနဲ့တိုက်ခိုက်မှုကြောင့်အတန်ဆုံးရှုံးခွဲရပါသေးတယ်ဂျာမနီရှုံးနေကြောင်တိလိုက်ရပြီးနောက်ဒုတိယမြောက်မျက်စိကွယ်မှုဝေဒနာခံစားခဲ့ရပါတယ်ပထမကမ္ဘာစစ်မှာဟစ်တလာရဲ့အတွေ့အကြုံဟာသူ့ရဲ့အယူဝါဒကိုများစွာလွန်မှုခဲ့ပါတယ်ဂျာမန်များစွာနဲ့အတူဗာဆိုင်းစာချုပ်ကိုမတရားအချက်ရစီတယ်လို့ခံစားရှုမြင်ခဲ့ပါတယ်နောက်ပိုင်းမှာဟစ်တလာကအဲ့ဒီစာချုပ်ကိုဂျာမနီရဲ့နိုင်ငံရေးနဲ့လူမျိုးရေးအခြေအနေတွေနဲ့အတူနိုင်ငံရေးအရာအကျိုးအမြတ်အတွက်အသုံးပြုခဲ့ပါတော့တယ်ပထမကမ္ဘာစစ်အပြီးမှာဟစ်တလာဟာနိုင်ငံရေးကိုဝင်ရောက်ခဲ့ပါတယ်အဲ့တော့ဟစ်တလာပထမကမ္ဘာစစ်အပြီးမှာကွန်မြူနစ်တို့ပြန်လည်ရောက်ရှိလာပြီးအလဲတန်းကြောင့်မပြီးသေးတဲ့ဖြင့်အတက်မွေးဝမ်းကြောင်းရွေးချယ်ခွင့်မရှိဘဲစစ်တပ်တွေနေခဲ့ရပါတယ်ဟစ်တလာရဲ့အထက်လူကြီးတွေကသူ့ကိုဂျာမန်အလို့သမားပါတီ DAP မှာပါဝင်ရန်အားပေးခဲ့ပြီး1919ခုနှစ်မှာပါတီကသူ့ကိုအဖွဲ့ဝင်555အဖြစ်လက်ခံခဲ့ပါတယ်အမှန်တကယ်မှာသူဟာ55ရောင်းမြောက်အဖွဲ့ဝင်သာဖြစ်ပြီး900နောက်ပိုင်းကနေစတင်ရည်တက်ခဲ့တာပါပါတီကအမှန်တကယ်ထက်ပိုကြီးလာပါတယ်ပါတီအတွင်းမှာသူ့ကိုလက်ခံမှုဟာအာဏာရှင်ရဲ့အစပြုမှုဖြစ်လာပါတယ်
DAB party are now by my Nazi party if you do John Labi Tango and Sakune, Semutamino, Hitler party at a change at Lolo Sankebade, Hitler, Lu Amyavia go Chelejim, Adolly Junjimbi, Mess Wadi in a jury go, Pimpin Tendam, Josu Murich, and Namejila Kebade, Tajan Dua Lumosumia to. အနည်းရှိတဲ့အမျိုးသားရေးဝါဒကိုဖြစ်ပေါ်စေခဲ့ပြီးအခြားလူများစွာနာဇီပါတီတို့ဝင်ရောက်ခဲ့ပါတယ်။1920ခုနှစ်မှာတော့နာဇီပါတီရဲ့ခေါင်းဆောင်ဖြစ်လာခဲ့ပါတယ်။အဲ့တော့ဟစ်တလာရဲ့ပုံမှန်စိတ်ဝင်စားစရာကောင်းတဲ့အချက်တွေတကတစ်ချက်ကတော့1925ခုနှစ်မှာဟစ်တလာရဲ့ဩစတေးလျနိုင်ငံသားဖြစ်ခွင့်ကိုစွန့်လွှတ်ခဲ့ရပြီး နိုင်ငံမဲ့တူဦးဖြစ်သွားခဲ့တာပါ။သူဟာပြည်နယ်တကယ်အမအနေနဲ့ရင်းဆိုင်နေရပြီးအများသူငါလိုရုံးတက်ဖို့တရားဝင်မလုပ်ဆောင်နိုင်တော့ပါဘူး။ Hitler ha tangu a donzen nakune di Austria nangama, kunenit nangame epin nitanke abare, Nazi party window upside, Dimevis Klagaga, to go Germany nangam, Blances Numa, Asine Yaji Pie, Ka and Lizo Mata, Germany nanganda Piquin Yakeraba, Hitler ne tunalai dea, Biaho, Puch Lokore, Anna Demugo, Sine Chine, Germany nangan Dombenshi, Bravia, Suyago, Dembayan, Josa Kejabadi, Davime Eri Anna Demu, Josa Muha, Maomnibe. Yeleune, Nazi party when such a wood is on Kayabare, Eto Hitlago Persipi, Anna Demugo, Asunta Sigebare, Hitla Nanganotis, Pamune, Tangani Jake Bare, Hitla, Biaho, Pushne, Lahani Sendamu Abima, Muda Council of Tilage Bare, Tanja Bino, Nazi party go Jale Tisoka, Democracy Longasingo, a don't you be, Anna Yashi and Chupanke Barore. Tabura Donzan Nakuni German Tamara Yiko Wema Hitlaga, Popon, Hayden Bachko, Shoninke Pare, Dudale Hitlaha, Takame Donzan Yakanongu, Yashi Taze Pitacham, German Nangan Yima, Osa Anna Jima to Pilake Pare, Kiyo de Azuya Mishira Jam, Hayden Bachka, Tangua Donzan Dokunima, Hitlago, a deep deep pit, those signs of Ka and Kayabi, Nazi Badi Winha, Azuya Apema, Yadu Donku Yashike Pare. Tangua Lisa Ligune British Special Operation Exclusives SOE Ha, Eto Hitlago, Jersey and Seasongo Segu Kepi, Lagango Operation Fox Lilo Kobare, Azuba Azizin Ma Hitler and Nanakin Lansha Obian Tachima, Sanaiba the Mago, Azombu Yampibate, Hitler, Sebu and Yampinello, British Anna Bainiga Yusa Biro, Nasa de Yensayame Ayaria, Lagano the Bubi Singo Mupina and Ajama, British Shadu Ye, Lelema Mide, Nilan Domi Baga, Jamanu Ham, Hitlago. Azani epitam majabi, Nagadin, let up Yamugo, Udizamalem, a pitching java. Eddie Eza, Laganua, Germany go subway on a yinet, Nazi Warago, Piasi, and Ion Sake Jabare. Dab Jim Gidin, the Churia, Amusami, Lihomo, Estrogingo, to Asasa de Tetayan, Jansuke Bubi, Hitlago, Mimasen, and Dayamu Piasiga, Satin Nizian, Jansuke Bubatide. A Jansiria Hitlago, Yellow Moonne, on Tainayane, Kabajizo Mood, Laganua, a Jansigo, Chimoyan Pipare, Kabajizo. အကျဉ်းစီကိုချိန်မုံးရင်ဖြစ်ပါတယ်သို့သောအော်ပရေရှင်းဖောက်စ်လေးကဲ့သို့ပင်အစ်စထရိုဂျင်ဂျန်စီမှုအားလည်းမအောင်မြင်ခဲ့ပါဘူးဟစ်တလာဟာဗြိတိသျှတို့ရဲ့အစားအစာအစိတ်အသက်မှာကိုပိုကျောက်လာတဲ့အခါသူကိုယ်တိုင်အစာမစားမီအစားအစာကိုမြည်ဆန့်ရန်အမျိုးသမီးငယ် 15 ခဲ့ကြသေးပါဘူးအဲ့ဒီအချိန်ကဂျာမနီမှာအစားအစာရှာပါတဲ့အတွက်သူမတို့မြည်ဆန့်ရတာအရသာကောင်းမွန်တော်လဲသူမနဲ့အခြားအစားအစာမြည်ဆန့်သူတွေဟာအစာအစိတ်အသင့်မဲ့အနေအကြောင်း၎င်းတို့ရဲ့အသက်အနေကိုအဆက်မပြတ်ကြောက်ရွံ့နေရကြောင်းဝေါကမတ်မှတ်ချက်ပြုခဲ့ပါတယ်ဟစ်တလာထောင်990အေပရီလ29ရက်နေ့မှာ၎င်းရဲ့ဘာလင်ဘန်ကာအသင့်မှာဘရုံးမတီဆုံးမီ တည့်အလိုမှာလက်ထပ်ခဲ့ကြပါတယ်ဒုတိယကမ္ဘာစစ်ကြီးပြီးဆုံးခန်းနီးမှာတက်နေအဖွဲ့နဲ့အနောက်မဟာမိတ်တွေနှစ်ဦးစလုံးဂျာမနီကိုဝင်ရောက်တိုက်ခိုက်ခဲ့ကြပါတယ်1950ခုနှစ်ဧပြီလ30ရက်နေ့မှာဆိုဗီယက်စစ်တပ်ဟာဘာလင်ရှိဟစ်တလာရဲ့ဘန်ကာအနီးရောက်ချိန်မှာအဖမ်းခံရမှာကြောက်လို့အဲဒေါ်ဟစ်တလာနဲ့သူ့ဇနီးအေဗာဘရွန်တို့ဟာကိုယ်အသက်ကိုတက်ခဲ့ကြပါတယ်ဟစ်တလာ
Nation Adolf Hitler ရဲ့ စိတ်ဝင်စားစရာကောင်းတဲ့ ဘဝစကြောင်းပဲဖြစ်ပါတယ် မိစေတို့လေ DVD လေးကိုကြည့်ရှုပြီး ကျေးနပ်နဲ့သိကြလိမ့်မယ်လို့ယုံကြည်မိပါတယ် နောက်ထပ်လာမယ့် ဗီဒီယိုတွေမှာ တိထပ်ပို့ပြီး စိတ်ဝင်စားစရာကောင်းတဲ့ အကြောင်းအရာတွေနဲ့ ကဘာတလောက ထူးခြားဆန်းပြတဲ့ အဖြစ်အပျက်တွေကို ကျွန်တော်တို့ရဲ့ channel လေးကအမြဲတင်ဆက်ပေးနေအောင်မှာဖြစ်ပါတယ် သဘောကျနေသက်တယ်ဆိုရင်
like နဲ့ subscribe လေးလုပ်ပေးသွားကြပါဦးเนาะကြည့်ကြင်လာရှိရင်လည်းမန့်ခဲ့ဆွေးနွေးခဲ့လို့ရပါတယ်အဆုံးအထိကြည့်ကြည့်ပေးတဲ့မိတ်ဆွေတယောက်ချင်းစီကိုကျေးဇူးတင်ရှိပါတယ်